နောင်မေမင်္ဂလာပါဆရာမဒီနေ့ chapter 9 application or differentiation က exercise 9.1 နံပါတ်1လေးကိုဆွေးနွေးပေးမယ်။ Okay ဆရာမတို့ကရှေ့မှာ exam 1 2 3လေးပြောပြပါပြီ။သူတို့နဲ့ဆင်တူတဲ့ပုံစံလေးတွေပေါ့နော်။နံပါတ်1က find the equations of tangent and normal line to the curve y equal to 2 ln h at 1 comma 0. Find ဆိုတာရှာပါ equation of tangent နဲ့ normal ဆိုမင်းတို့သိတယ် equation of tangent လေးကိုမင်းတို့စဉ်းစားကြည့်လိုက် y minus y1 equal to y prime into x minus x1 အဲဒါမျိုးငါတို့ဒီ prime ဆိုရယ်ကျွန်တော်တို့ derivative ပေါ့နော် differentiation ဘိုးလေး differentiate လုပ်ဖို့လိုအပ်တယ်ပြီးရင် point တစ်ခုရှိရမယ် okay point ကတော့ထိတဲ့ point လေးပေါ့နော် tangent ဖြစ်နေတဲ့ point လေးထိနေတဲ့ point လေးတစ်ခုလိုရယ်ဒီမှာအကုန်ပေးပြီးသားကျွန်တော်တို့ထိနေတဲ့ point က1, 0ဒီမှာ curve လေးပေးထားတယ် y equal to 2 ln h okay ဒီပုံစံလေးကလွယ်တယ်နံပါတ်1လေးက okay ကျွန်တော်တို့ဒီအရင်ဆုံး y prime လို့ခေါ်တဲ့ differentiate လုပ်ဖို့လိုအပ်တယ် 2 ဆိုရဲကျွန်တော်တို့ constant ကိုဒီတိုင်းထားလိုက်မယ် ln h ကိုရှင်းရင် 1 by h တစ်ဆင့်နဲ့နဲ့ပြီးတယ်ကျွန်တော်တစ်ခါတည်းပြင်ရေးလိုက်မယ် 2 by h လို့ရေးလိုက်မယ် y prime လေးဒီ 2 by h ကျွန်မအမြဲပြောပါတယ်အဲ့ y prime နေရာလေးမှာa တန်ဘူလေးအစားသွင်းလိုက်ရင် the gradient of the tangent ရတယ်။ဒါဒီမှတ်ကိုမှတ်ထားမယ့်အချက်လေးမျိုးပေါ့နော်။ဒါကြောင့်မို့ y prime မှာ a တန်ဘူလေးအစားသွင်းလိုက်ရင် gradient တန်ဘူလေး gradient of the tangent တန်ဘူလေးရတယ်။ဒါဆိုရင်ကျမ a တန်ဘူအစားသွင်းဖို့ရှိလားဆိုတော့ရှိတယ်။သူကကျမကို point လေးပေးထားတယ်။ at the point 1,0 ပေးထားပြီးသား။အဓိပ္ပာယ်က a တန်ဘူက1 y တန်ဘူက0သူဒီ tangent ဖြစ်တဲ့ point လေးပေးထားပြီးသား။ဒါကြောင့်မို့ဆရာမက x နေရာလေးမှာ1လေးထည့်လိုက်တဲ့အခါမှာဆရာမရဲ့ the gradient of the tangent line ဒီတက်ထည့်လိုက်တော့2ရတယ် y prime equal to 2 by 1 equal to 2 the gradient of the normal line ကိုလို့ဒီဆမောဒီဝေးစဉ်းစားကြရမလို့ပုံသင်နည်းတွေပါဒီလိုစာသင်ပေးကြရမလို့ဘူးတို့နှစ်ခုဒီ tangent line နဲ့ normal line ဒီတစ်ခုနဲ့တစ်ခု negative reciprocal လို့ဆရာမအမြဲပြောပါတယ်ဒါကြောင့်မို့ the gradient of the normal line လို့ဒီအော်ဒီပေးထားတဲ့တန်ဖိုးလေးကိုအနှုတ်တက်ပြောင်းပြန်လန်းဒါကြောင့်မို့ the gradient of the normal line is အနှုတ်တက်လိုက်တော့ minus ပြောင်းပြန်လန်းလိုက်တော့1 by 2ရမယ်ထင်တယ်နော်ဒါဆိုရင် y prime လေးမှာ a တန်ဖိုးထည့်ရင် gradient of the tangent ရတယ် gradient of the tangent ကို negative reciprocal လုပ်လိုက်ရင် gradient of the normal ရတယ်ဒါဆိုရင်ငါတို့လိုချင်တဲ့ equation of the tangent နဲ့ normal line ကိုရှာလို့ရပြီ equation of the tangent at ဘယ်မှာမှာတော့ 1,0 ဆိုတဲ့ point လေးမှာဆိုရင်ကျွန်တော်တို့ဒီပုံသဏ္ဍာန်လေးခြာရေးမယ် y minus y1 equal to y prime into x minus x1 y1 နေရာမှာ0ထည့်မယ် x1 နေရာမှာ1ထည့်မယ် y prime ဒီ tangent ရဲ့ gradient 2ထည့်လိုက်မယ်ဒါဆိုရင် y က y ထားခဲ့လိုက်မယ်0ဆိုတော့ဖတ်လို့မနေတော့ဘူး 2x minus 2ပေါ့ဒါဆို equation of the normal at 1,0 လောက်တဲ့အခါမှာပုံသဏ္ဍာန်ရေးစရာမလိုဘူးလို့ဆရာမအမြဲပြောတယ်ဒီဒုတိယအဆင့်လေးရတယ်သွားလို့ရပြီ y minus y1 ရတယ် x minus x1 လည်းတူတူပဲဟောဒီနေရာလေးမှာဆရာမတို့ gradient နေရာလေးမှာဘာလေးပြောင်းထည့်လိုက်အောင်မလို့ minus 1 by 2လေးပြောင်းထည့်လိုက်အောင်ပဲဒါဆိုရင် y ကိုဒီအိုင်းထားလိုက် minus 1 by 2ကိုမျှောက်လိုက်တော့ minus x by 2 plus 1 by 2ပေါ့ပြီးသွားပြီဒါဆိုရင်ဒီပုံစံလေးက equation of the tangent နဲ့ equation of the normal လေးကိုရေးခိုင်းတဲ့ပုံစံလေးပါ equation of the tangent နဲ့ equation of the normal ကိုရေးချင်တယ်ဆိုရင်မင်းတို့က point တစ်ခုရှိရမယ် tangent ထိနေတဲ့ point လေးတစ်ခုရှိရမယ်ပြီးရင်တို့ရဲ့ gradient တွေရှိရမယ်အဲ့ဒီနှစ်ခုရှိမှရေးလို့ရတယ်ဒါလေးမှတ်ထားပြီးပေါ့နော်ကျွန်တော် point တစ်ခုရှိရမယ်ထိနေတဲ့ point လေးတစ်ခုရှိရမယ်ပြီးတော့ gradient တန်ဖိုးတွေရှိရမယ်အဲ့ဒီနှစ်ခုရှိမှရေးလို့ရတယ်အဲဆိုစာပုတ်စာရေးကြမင်းတို့စဉ်းစားဒီချက်လေးရအောင်မလုပ်လို့ရမယ်ဆိုတော့မင်းတို့ထည့်စဉ်းစားနိုင်အောင်ဟုတ်ပြီဒီနေ့ကတော့အလွယ်ဆုံးပုတ်စာလေးနဲ့ပဲစလိုက်ပြီပေါ့နော်နောက်နေ့ကျမှလည်းခက်တဲ့ကောင်းလေးတွားရအောင်